မိန်းကလေးငယ်လေးတစ်ယောက်ဟာအမျိုးသားတဦးရဲ့အိမ်ကိုရောက်လာခဲ့ပြီးသူမဟာထိုမျိုးသားရဲ့ကွယ်လွန်သွားပြီဖြစ်တဲ့ဇနီးသည်ဖြစ်ကြောင်းပြောပြခဲ့ပါတယ်။ထိုမျိုးသားကတော့ကလေးမလေးနောက်နေတယ်လို့ပဲထင်နေခဲ့ပါတယ်။ဒါပေမဲ့ကလေးမလေးကသမီးဖြစ်သူရဲ့အခန်းထဲကိုအပြေးလွှားဝင်သွားပြီးသမီးရဲ့မျက်နှာလေးကိုအตาအရာကန်ကြည့်ကာသမီးလေးတောင်အတော်ကြီးလာပြီပဲလို့ဆိုပါတယ်။သမီးလေးကသူငယ်ငယ်တုန်းကနဲ့တပုံစံနဲ့ပဲလို့လည်းပြောလိုက်ပါသေးတယ်။အောက်ထပ်ကိုပြန်ဆင်းလာချိန်မှာတော့ကွယ်လွန်သူရဲ့ဓာတ်ပုံကိုမြင်သွားပြီးငါမှလှတဲ့ပုံတွေအများကြီးရှိရက်နဲ့ဘာလို့အကြီးတန်းဆုံးရုပ်ဆိုးဆုံးပုံကိုရွေးထားရတာလဲလို့အမျိုးသားကိုအပြစ်တင်ခဲ့ပါတယ်။သူမဟာလွန်ခဲ့တဲ့10နှစ်ကကွယ်လွန်သွားတဲ့ဇနီးသည်ဖြစ်ပြီးအခုတော့လူပြန်ဝင်စားကအတိတ်ဘဝကအမှတ်တရတွေကိုပြန်မှတ်မိလာတာလို့ရှင်းပြပါတယ်။သမီးဖြစ်သူကတော့ကလေးမလေးစိတ်မနှံ့ဘူးလို့ထင်နေပါတယ်။ကလေးမလေးကစပွဲပေါ်ကအသင့်စားစားစာတွေကိုမြင်တော့ကျမရေးနဲ့မညီညွတ်တာတွေစားလို့အမျိုးသားကိုစူပါတော့တယ်။ပြီးတော့ဗီဒီယိုတွေကသူမအကြိုက်ဆုံးပကံကိုထုတ်ယူကအစားအစာတွေကိုစနစ်တကျထည့်စားဖို့ပြောရတယ်။ကျောင်းကောင်းလောင်းတန်ကြားရတဲ့အခါမှာတော့သူမအိမ်ပြန်ဖို့အချိန်တန်ပါပြီးအမျိုးသားကိုကြည့်ပြီး10နှစ်အတွင်းအတော်ကြီးအိုဆာသွားတယ်လို့ပြောကာနောက်ဝင်းမှပြန်လာခဲ့မယ်ဆိုပြီးထွက်သွားပါတယ်။အမျိုးသားဖြစ်သူကကလေးမလေးရဲ့လေတန်းဟာသူ့ဇနီးဟောင်းနဲ့တစ်ထပ်တည်းဖြစ်နေတာကိုသတိထားမိသွားပါတယ်။နောက်တစ်နေ့မှာတော့အိမ်မှာဘယ်သူမှမရှိပေမဲ့ကလေးမလေးကပန်းအိုးအောက်မှာဝတ်ထားတဲ့တော့ပိုကိုရှာဖွေပြီးအိမ်ထဲဝင်သွားပါတယ်။သူမဝတ်ထားခဲ့တဲ့ပတ်စံအိုးကိုလည်းရှာတွေ့ခဲ့တယ်လို့ဓာတ်ပုံအေဘန်ကိုကြည့်ရင်သူမကွယ်လွန်ပြီးနောက်ပိုင်းဓာတ်ပုံတွေတပုံမှမရှိတော့တာကိုမြင်ပြီးသူတို့သားဖက်နှစ်ယောက်ပျော်ပျော်ရွှင်ရွှင်မနေထိုင်ကြတာကိုသိသွားပါတယ်။သူတို့အတွက်တခုခုလုပ်ပေးဖို့ဆုံးဖြတ်လိုက်ပြီးအမျိုးသားကိုဖုံးဆက်ကာသူတို့အရင်ကချင်းတွေ့နေကြနေရာကိုလာခဲ့ဖို့ပြောပါတယ်။ထိုနေရာမှာကလေးမလေးကသူ့ဇနီးဟောင်းလှုပ်လှရှိတဲ့အမူအရာတွေလှုပ်ရှားမှုတွေအတိုင်းတပုံစံနဲ့လှုပ်ပြနေတာကိုအမျိုးသားကတွေ့လိုက်ရတဲ့အခါမှာတော့တင်ရောလူတစ်ယောက်ဟာအတိတ်ဘဝကအမှတ်တရတွေကိုတကယ်ပြန်မှတ်မိနိုင်တယ်ဆိုတာယုံကြည်ပါသလား။အပိုင်းနှစ်ကိုမီနီစက်တိုရီမှာဆက်လက်တင်ဆက်ပေးသွားပါမည်။အမျိုးသားတစ်ယောက်ကရှို့ဝက်ဆန်းကျဲတဲ့ပါဆယ်ထုတ်တစ်ခုကိုလက်ခံရရှိခဲ့ပါတယ်။ဖွင့်ကြည့်လိုက်တဲ့အခါမှာတော့အထဲမှာလွန်ခဲ့တဲ့10နှစ်ကကွယ်လွန်သွားခဲ့တဲ့သူ့ဇနီးကိုယ်တိုင်ပြင်ဆင်ပေးထားတဲ့ထမင်းဘူးပုံစံဖြစ်နေတာကိုတွေ့လိုက်ရပါတယ်။သူဟာစူးစမ်းလိုစိတ်နဲ့တလှုပ်စားကြည့်လိုက်တဲ့အခါမှာတော့ဆက်ရှားရှားရတာကိုချက်ချင်းခံစားလိုက်ရပါတယ်။ဒီထူးခြားတဲ့အဆက်ရတာဟာသူငယ်စဉ်ကအချိန်ပိုလှုပ်လို့ရလို့နွမ်းနယ်နေချိန်တွေကိုပြန်လည်တီးရစေခဲ့ပါတယ်။သူ့ဇနီးဟာသူအိမ်ငိုက်မသွားစေဖို့အတွက်ညစာမုံတွေထဲမှာငရုတ်သီးတွေပို့ထည့်ပေးလို့ရှိပါတယ်။ဒီဆက်ရတာဟာသူ့ဇနီးအသက်ရှိစဉ်ကသူတို့နှစ်ဦးအတူတူစိုက်ပျိုးခဲ့တဲ့ငရုတ်သီးတွေရဲ့အရသာအတိုင်းပါပဲ။ဒါကိုတွေးမိရင်အမျိုးသားရဲ့မျက်ဝန်းမှာမျက်ရည်တွေဝိုင်းလာခဲ့ပါတယ်။10နှစ်တာအတွင်းမှာဒီလိုရင်းနှီးကျွမ်းဝင်တဲ့အရသာမျိုးကိုသူတစ်ခါမှမမြင်စမ်းခဲ့ရပါဘူး။ဒီမိန်းကလေးငယ်ဟာသူ့ဇနီးရဲ့လူဝင်စားဖြစ်မယ်ဆိုတာသူတေချာပေါက်သိလိုက်ပြီးကောင်မလေးရဲ့အကြောင်းကိုအပြေးလွှားရှာဖွေဖို့သွားခဲ့ပါတယ်။တစ်ချိန်တည်းမှာပဲသူ့သမီးဖြစ်သူကလည်းသူမရဲ့မိခင်စီကလက်ဆောင်တစ်ခုရရှိခဲ့ပါတယ်။အဲ့ဒါကတော့သူမမိခင်မရှိခဲ့တဲ့10နှစ်တာအတွက်အစားထိုးပြုလုပ်ပေးထားတဲ့အသက်17နှစ်ကနေနာဆယ်အထိကိုစားပြုတဲ့ကုကီးလေးတွေပါဝင်တဲ့ကိတ်မုန့်တစ်ခုပဲဖြစ်ပါတယ်။ဒါကြောင့်သမီးဖြစ်သူကလည်းကလေးမလေးရဲ့အကြောင်းကိုအမြန်သွားခဲ့ပြီးဖခင်ဖြစ်သူနဲ့ဆုံခဲ့ပါတယ်။ကလေးမလေးကသူတို့ရဲ့အတိတ်အကြောင်းတွေကိုအတိအကျပြန်ပြောပြနိုင်တဲ့အတွက်သူမဟာသူတို့ရဲ့မိခင်ပါဇနီးဖြစ်ကြောင်းအားလုံးကတေချာသွားခဲ့ပါတယ်။10နှစ်တာခွဲခွာခဲ့ရပြီးနောက်မှာတော့ဒီမိသားစုလေးဟာပြန်လည်ဆုံစည်းခဲ့ကြပါတယ်။အိမ်ပြန်ရောက်တဲ့အခါမိခင်ဖြစ်သူကောင်မလေးကအမျိုးသားကိုအရင်လိုပဲစူပူချင်းမောင်းနေပေမဲ့အမျိုးသားကတော့ကလေးတစ်ယောက်လိုပျော်ရွှင်နေခဲ့ပါတယ်။အဲ့ဒီအချိန်မှာပဲသမီးဖြစ်သူကမေမေဘယ်လိုပုံစံပဲဖြစ်နေပါစေသမီးအတွက်တော့အမြဲတမ်းမေမေပါပဲလို့ပြောခဲ့ပါတယ်။ကလေးမလေးအိမ်ပြန်ရောက်တဲ့အခါမှာတော့ကောင်မလေးဟာအရင်ဘဝကမိသားစုအတွက်ထမင်းဘူးတွေခိုးလုပ်ပေးနေတာကိုသူမရဲ့ယခုဘဝကမိခင်ကရိပ်မိသွားပြီးစဝေးစွာဖြစ်နေပါတော့တယ်။